တနိုင်ငံလုံးအပြစ်ကရစဲစာချုပ်မူကြမ်းရဖို့အတွက်၃ရက်ကြာဆွေးနွေးရမှာမပြည့်ပြသေးပဲလာမယ့်စက်တင်ဘာလထဲမှာထပ်မံဆွေးနွေးဖို့အတွက်ရွှေ့ဆိုင်းလိုက်ပါတယ်စက်တင်ဘာလအတွင်းနောက်ဆုံးဆွေးနွေးပွဲမှာကြန့်ရှိနေသေးတဲ့အချက်တွေကိုဆွေးနွေးညှိနှိုင်းပြီးအပြစ်ကရစဲစာချုပ်ကိုလက်မှတ်ရေးထိုးနိုင်ဖို့ရက်သတ်မှတ်သွားနိုင်မယ်လို့ပြည်တော်စုဝင်ကြီးဦးအောင်မင်းကဆွေးနွေးပွဲနောက်ဆုံးနေ့မှာပြောကြားခဲ့ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့ဒီဘက်ကကြံတဲ့အချက်တွေကိုကျွန်တော်တို့အများကြီးရှင်းနိုင်ရပါတယ်အချက်အချို့ပဲနည်းရဲ့ကြံလာလို့ပြောရှိရတယ်ဒီချက်တွေကိုကျွန်တော်ကလာမယ်စက်တမလာလာစားမှပြုလုပ်တဲ့အချိန်မှာကျွန်တော်အားလုံးဆုံးဖြတ်နိုင်ဖို့ဒီမှာကျွန်တော်ယုံကြည်ပါတယ်အခဲအတာအိမ်မှာဆုံးဖြတ်နိုင်ဖို့ဆိုရင်တော့ကျွန်တော်လက်မှတ်ရေးထိုးမယ့်ရက်ကိုလည်းကျွန်တော်တတ်မှတ်သွားနိုင်မှာဖြစ်ပါတယ်ဒီမှာညူပြပါမှာကျွန်တော်ခုတည်းဆောင်ရည်ရဲ့ပေါ်တိကဖရိတ်ဝေါ့ဒါလောက်တဲ့ဖရိတ်ဝေါ့ကြီးဆွဲတာကျွန်တော်ခုတည်းကျွန်တော်ဆောင်ရည်ဖို့ပြောတယ်ဒီမှာဆုံးဖြတ်တာမှတ်ရပါတယ်ဒီတကြိမ်ဆွေးနွေးပွဲမှာတိုင်းရင်းသားတွေတောင်းဆိုနေတဲ့ဒီမိုကရေစီအရေးအမျိုးသားတန်းတူညီမျှရေးနဲ့ကိုယ်ပိုင်ပြည်ထောင်ဝင်ကိုအခြေခံနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ဖို့အစိုးရဘက်ကသဘောတူညီခဲ့ပါတယ်အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဆွေးနွေးပွဲကနေနိုင်ငံရေးတွဲဆောင်ဆွေးနွေးပွဲအထိသွားရောက်ဖို့မျှော်လင့်ကြောင်းလဲ NCCD အဖွဲ့အကောင်ဆောင်နိုင်ဟန်သာကဆွေးနွေးပွဲပိတ်ပွဲမှာပြောကြားခဲ့ပါတယ်ဒီကြားကလာဒီကျွန်တော်တို့ဒီဘလိုနေရာချလာမလဲဘလိုနေဆိုင်မလဲဆိုတဲ့ကိစ္စတစ်ခုရဲ့နောက်နိုင်ငံရေးဆွေးနွေးပွဲမှာဘယ်အစုဘယ်အစုနဲ့မှာပါဝင်တက်ရောက်ပြီးတော့မှဆွေးနွေးသွားမလဲဆိုတဲ့ကိစ္စရဲ့နောက်ဒီပြည်ခိုင်ရတဲ့ရေးဘော်ဒူညီချက်ကိုဘယ်တစ်ခွဲကနေပြီးတော့မှဘလို့ဘယ်သူတရားပါဝင်လက်မှတ်ရေးထိုးမလဲဆိုတဲ့အပိုင်းနောက်ကကြာပါတယ်ဒီတပြီးလုံးအပြစ်ခရစရေးကိုအမြန်ကောက်တဲ့ပေါ်လည်းလို့တဲ့ကျွန်တော်တို့ဆက်လက်ပြီးတော့ပြန်သွားကြပါပါဆိုလို့ဆက်ကလည်းဟိုအမှုအခုကြီးတောင်းရတဲ့မော်ဒယ်စဉ်တက်ကလည်းဟိုဒီတဲ့ဘောပေါ်တော့ကျွန်တော်တို့ဆက်လက်နှုတ်သွားဖို့လိုပါတယ်အပြစ်ကရစဲစာချုပ်ကိုလက်မှတ်ရေးထိုးရမှာအတိတ်သက်တွေလိုအပ်ပြီးဘသူတွေလက်မှတ်ပါဝင်ရေးထိုးမလဲဆိုတဲ့အချက်တွေကိုညှိနှိုင်းဖို့လိုအပ်တယ်လို့ SCCD ဒုတိယအဖွဲ့ကောင်ဆောင်ဘဒိုစောကွယ်ထူးဝင်းကနောက်ဆုံးနေ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်လက်မှတ်ရေးထိုးတာကတော့ကျွန်တော်တို့ကလည်းကျွန်တော်ဖြစ်စီချင်တာပဲရှိတယ်ဘလူထိုးတဲ့လဲအမားပြည့်ကိုယ့်ဘက်ကဘလူတောင်းတာပြည့်ထိုးမယ်ဆိုဆုံးပြမယ်ကိစ္စကျွန်တော်တို့ဘက်ကလည်းအဲ့လိုပဲနော်ကိုယ်ကဘယ်လိုထိုးမလဲဒီဒီအပြစ်ကရစေးရုပ်ကိုအမကကျဲလုတ်ပြနိုင်ပဲအကောင့်ထဲပေါ်ဆောင်ရနိုင်ပဲပုဂ္ဂိုလ်ကလက်မရေးထိုးတာအကောင့်ဖြစ်နေတယ်အဲ့လိုပဲအစိုးရဘက်ကဘယ်လိုကလက်မရေးထိုးသင့်တယ်လဲဆိုတာအစိုးရကဆုံးပြမယ်ကိစ္စဖြစ်နောက်တစ်ခုကတက်တယ်တက်တယ်ဆိုတာကလည်းကျွန်တော်သဘောတူညီထားတာတော့ရှိတယ်နိုင်ငံရေးဆွေးနွေးပွဲဖြစ်ဖို့အတွက်ကချင်လုံးမြောက်ရဲ့အဖွဲ့ KIO ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ကွမ်မော်ကအခုလိုပြောကြားခဲ့ပါတယ်တိုင်းနိုင်ငံဖြစ်ခဲ့တဲ့စေကြီးစာချုပ်ကိုချုပ်ပြီးတဲ့နောက်မှာကျွန်တော်အားလုံးပါဝင်တဲ့နိုင်ငံဆွေးနွေးပွဲတွေလုပ်မယ်ဆိုတာနိုင်ငံတော်ဆွေးရပါအချင်းချင်းပြောကြားလို့ကျွန်တော်ကယုံကြည်ပြီးသားဖြစ်ပါတယ်အခုကျွန်တော်ဆွေးနွေးနေတာကတော့ဘယ်လိုပုံစံနဲ့သွားမလဲဆိုတော့အပိုင်းကိုဆွေးနွေးနေဖြစ်ပါတယ်ဒါကြောင့်မို့လို့အချင်းချင်းကြားနေတာမဟုတ်ပါဘူးကျွန်တော်ဆွေးနွေးမယ်ဆိုတော့ယုံကြည်တာမဟုတ်ဘူးလက်မှတ်ထိုးဖို့ဆိုတော့လည်းမဟုတ်ဘူးလက်မှတ်ထိုးပြီးဆွေးနွေးရင်ပဲဆွေးနွေးမယ်ဆိုတာပဲဖြစ်ပါတယ်တနိုင်ငံလုံးအပြစ်ကရစဲလက်မှတ်ရေးထိုးရမှာတမန်တာလွှတ်တော်ဥက္ကဋ္ဌကာကွယ်ဦးစီးချုပ်ကိုယ်တိုင်လက်မှတ်ရေးထိုးဖို့တင်ပြထားကြောင်း NCCD အဖွဲ့ဝင်ဆက်လိုင်းလှံမုံစာခေါင်ကပြောပါတယ်တနိုင်ငံလုံးအပြစ်ကရစဲသဘောတူစွာထုတ်ထုတ်ပြီးဆိုတာနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲအတွက်ချိန်မှန်တဖန်အကြီးကြီးတဲ့ခြေထားတလားဆိုပေမဲ့အဲ့ဒီစာချုပ်ကိုယ်တိုင်ကမခိုင်မာလို့ရှိရင်နိုင်ငံရေးဆွေးနွေးပွဲလုပ်တာခိုင်မာမှာပေါ့အဲ့ဒီတွေ့တော့ဒီမှာလက်မှတ်ကြီးထိုးတဲ့လူတွေကတကယ်တာဝန်ရှိတဲ့လူတကယ်တာဝန်ယူခံနိုင်တဲ့လူတာဝန်ခံနိုင်တဲ့လူဖြစ်လို့အဲ့ဒီတွေ့တော့ကျွန်တော်တို့အနေနဲ့ပြင်ပြတဲ့အချိန်မှာသမ္မတဖြစ်ရမယ်လွတ်တော်ငါးကားဖြစ်ရမယ်ကာချုပ်ဖြစ်ရမယ်ကျွန်တော်တို့တိုင်းရင်းသားဖြစ်ပါလေပဲအခွင့်အရေးတည်တည်ရဲ့ဥပဒေထောက်တည်မှုထွေထွေတွင်ရင်းမှုချုပ်အဲ့အဲ့ဒါဖြစ်ရမယ်ဆိုတော့ကျွန်တော်တို့တည်တည်ကြဲကြဲနဲ့ပုံပြပါတယ်၃ရက်ကြာဆွေးနွေးပွဲကိုပြည်ထောင်စုငြိမ်းချမ်းရေးလုပ်ငန်းကော်မတီ UPWC ကဒုတိယဥက္ကဋ္ဌဝင်းကြီးဦးအောင်မင်းဒုဥက္ကဋ္ဌတဦးဖြစ်သူပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးသိန်းစောကာကွယ်ရေးဦးစီးချုပ်ယုံကြည်ကဗိုလ်ချုပ်ကြီးသက်နိုင်ဝင်းတနိုင်ငံလုံးအပြစ်ခတ်ရစဲရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCD ကဦးနိုင်ဟန်သာဗဒိုစောကွယ်ထူးဝင်းဗိုလ်ချုပ်ကွမ်မော်စတဲ့ခေါင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်ရှင်